น้องน้ำไอ้น้องน้ำไอ้จะไม่ดีตะเมียไม่ดีด้วยตะมีเดียวหลุดขึ้นเนี่ยไม่ดีด้วยตะมีเดียวมีเงินพักเงินสวยขนาดจ้าแล้วกูนั่นเนี่ยอะไรเด็กมันมาเย็นเลยรู้ป่ะไหมกูนั่นเนี่ยเอาการีสูงเลยอ่ะเออชิมาแล้ววิดีโอกูนั่นเนี่ยยิ่งถ่ายเยอะชิบะถ่ายดีอะไรเลยเปล่าก็เป็นแล้วก็ไม่มีอะไรเลยชิบะเลยพิจารณาไม่ได้အမေရကအချစ်ရောင်တိဝယ်တိပြပြင်တိပေါ့နော်အဲ့ကတော့ကိုနိုင်နဲ့အမှတ်တရအရှိဆုံးကိုနိုင်သဘောပဲပေါ့နော်ကိုနိုင်မျောနေပြီးတာပဲလေနော်ဟိုတယောက်တည်းပဲဖြစ်ဖြစ်ချစ်ရတဲ့သူရှိရပဲဖြစ်ဖြစ်ဒီကကိုနိုင်စိတ်ချမ်းသာရဆိုကိုကိုကသူညီမတယောက်အနေနဲ့ဖခင်ပြောပြပါဟိုကိုကိုကြတော့နှမျောပါပေါ့နော်ချစ်ရတော့ကိုနိုင်ကြသမီးထက်အများကြီးဝါရင်ဝါလဲရင်နဲ့ပြီးအတွေ့အကြုံနဲ့ပုံများတယ်ပိုလဲတော်တယ်ဆက်ခါကြသမီးတို့အကလေးတယောက်လိုပဲကိုညီမလေးလိုသဘောထားပြီးတော့တင်ပေးရအောင်မာရရှိပါတယ်။ကျင်းရအောင်ကြောင်းနေရှိတယ်။အဲမရှိဒီတိုင်းပဲ။ယင်းနေရတဲ့တိုင်းပဲခုလေးတိုင်းပဲတယောက်တည်းပဲ။ဒီနေ့။အမောပါဘောအဲချိန်ပြသေးဘော။လုံမအားသေးဘူး။လုံမအားသေးလို့ပါ။အလုံးပြည်နေလား။အလုံးအားရင်အဲ့ဒါမသိဘူးတော့။အာခိတာဝါနာပါခုလေးတောက်လျှောက်သွားနေရတနည်းအားမပြောင်းရောက်တဲ့သွားတာလည်းအလုံးနဲ့ပေါ့နော်။ဆိုအခုဒီဟာဒီတကားပြည့်လဲထပ်သွားရအောင်ပဲဆိုတော့အလုံးနဲ့ပဲဖြစ်ဖြစ်အပျော်ပဲဖြစ်ဖြစ်ခီးသွားရတာသဘောကျပါတယ်ဘယ်လိုညာသွားတယ်လဲအဲအဆုံးမဲဒီမှာပြည့်ထပ်ပိုက်အောင်ပဲအခုတော့အကုန်ဟိုတော်တော်တော့စုံနေပြီပြည်ရင်းအောင်ပြပအောင်ဒါပေမဲ့အာမရောက်ဘူးတဲ့နေရာလည်းအများကြီးအများကြီးကြံသေးတယ်ဆိုတော့အများကြီးအများကြီးသွားကြံသေးတယ်အာကိုရီ New Year နဲ့ဟိုခရစ်စမတ်ကတော့ခီးသွားနေရမှာပေါ့နော်အဲ့တော့ဟိုပရိသတ်တွေအားလုံးလည်းခီးသွားနေတဲ့သူလည်းရှိမယ်ရန်ကုန်မှာရှိနေတဲ့သူလည်းရှိမယ်ဟိုဘယ်ပဲဖြစ်ဖြစ်အဓိကတော့ကျမရေကိုအားလုံးခီးဆိုင်ကြပါလို့ကျမရေတမလို့ဆိုခီးသွားနေတဲ့ trip သွင်းရတယ်အကျော်သေးသွင်းရတယ်ရှင့်အဆင်မပြေဘူးလေဆိုတော့ဘရော့မဆိုကျင်းကျမမနဲ့ပြည့်ရွှေနေနိုင်ကြပါစေလို့ဆုတောင်းမိပါတယ်